မင်္ဂလာပါစံပါမြန်နေပြီပြန်လဲကျေးဇူးပါတယ်ဒီနေ့ပြောရချင်တဲ့အကြောင်းကတော့ကျွန်တော်တို့ဒီနေ့ပေါ့နော်ဒီဟိုတယ်အလုံးနဲ့ပတ်သက်ပြီးတော့ကျွန်တော်တို့လူခေါ်ဆက်ရှိပါတယ်အဲ့ဒီအကြောင်းကိုကျွန်တော်လုံးဝလည်းမအားဘူးကျွန်တော်အလုပ်နဲ့လည်းကျွန်တော်ဟာနဲ့ကျွန်တော်ပေါ့နော်ဒီမအားတာနဲ့ပဲဘလော့ကလုံးဝနော်ရိုက်လို့မရဘူးအခုလည်းအောက်ဒီအောက်ဆင်းနေတဲ့အချိန်မှာကျွန်တော်အချိန်လည်းမရဘူးပေါ့နော်ပြောရမှာဆိုရင်ဒီအချိန်လူပြီးတော့ကျွန်တော်ဒီဘလော့ကိုရှိုက်ကြပါနော်အဲ့တော့ကျွန်တော်တို့ဒီထိုင်းနိုင်ငံမှာလာပြီးတော့ဟိုတယ်အလုပ်နဲ့လုပ်လုပ်ချင်တဲ့လူတွေဒီဗီဒီယိုကတော့တင်အတွက်ပါဘာကြောင့်လဲဆိုတော့ဟိုတယ်လောက်ကကျွန်တော်တို့ဒီရဖို့ဆိုတာလွယ်ဖို့နော်အခုလူတော်တော်များများလည်းဒီထိုင်းနိုင်ငံကိုလုလာလုပ်ချင်ကြရပေါ့နော်အဲ့တော့ကျွန်တော်တို့ဒီဟိုတယ်လောက်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဘာတွေလိုအပ်လဲဆိုတာကိုကျွန်တော်အခုပြောပြမယ်အခုဟိုတယ်လုပ်နေကျွန်တော်တို့လူခေါ်ဖို့ရှိတယ်အဲ့အကြောင်းကိုသိချင်တယ်ဆိုရင်အသေးစိတ်ကိုကျွန်တော်ရဲ့ Facebook ပေါ့နော်ဒီ YouTube ကနေပြီးတော့ကျွန်တော် Facebook link ရှိတယ်ပေါ့နော်အဲ့မှာကျွန်တော်တို့ဒီ Facebook ကနေပြီးတော့လာပြီးဆက်သွယ်ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီ hotel အလုံးနဲ့လာလုပ်ဖို့တော့ကိုကျွန်တော်တို့ဘာလိုအပ်လဲဆိုရင်ပထမဆုံးအနေနဲ့ကျွန်တော်တို့ PJ စာအုပ်ပေါ့နော် PJ စာအုပ်ကျွန်တော်တို့လိုပါမယ်ပြီးရင်ကျွန်တော်တို့အလှတပုံရယ်ပြီးတော့အရက်မောင်းရယ်ပညာရေးချင်းရယ်ကျွန်တော်တို့ဒီနော် Facebook မှာကျွန်တော်လာပို့ပေးပါနော်အဲ့ပုံမူတည်ပြီးတော့ကျွန်တော်အဲ့အရာကိုကြည့်ပြီးတော့မှကျွန်တော်တို့ကဒီပေါ့နော်ဒီပြန်စီစစ်ပါပေါ့နော်ဒီလူတွေကိုပြန်စီစစ်ပြီးတော့မှကျွန်တော်တို့ကပြန်ရွေးမယ်ရွေးပြီးဆိုရင်ကျွန်တော်တို့ပြီးရင်ကျွန်တော်ဆက်သွယ်အထူးပေးမယ်ပေါ့နော်အဲ့မှာသွားပြီးတော့ကျွန်တော်တို့သွားပြီးတော့လူသွားပြရမယ်ပေါ့နော်လူသွားပြမယ်ကျွန်တော် agency ရောက်ပြီဆိုရင်ကျွန်တော်တို့ဘာလုပ်ရမလဲဆိုရင်ကျွန်တော်တို့လူတွေအရင်ကြည့်မယ်ပေါ့နော်ပြီးရင်ကျွန်တော်တို့စစ်စစ်ကမယ်နော်စစ်စစ်ကမယ်စစ်စစ်လို့ကျွန်တော်တို့တွေအောင်ဝါးရေးဆိုတာနဲ့ကျွန်တော်တို့ဒီ agency ဘုတ်အရင်ခြေရမယ်ပေါ့နော် agency ဘုတ်အရင်ခြေယူဝါးရေးဆိုရင်ကိုကြည့်ချင်တဲ့အသေးစိတ်အချက်အလက်တွေကိုအဲ့ agency မှာမေးလို့ရတယ်ပေါ့နော်ပြီးတော့ကျွန်တော်တို့ဒီတက်ကမဲ့သင်တန်းတွေရှိပါတယ်ဘာကြောင့်လဲဆိုတော့ဒီနိုင်ငံကိုလာပြီဆိုရင်မဖြစ်မနေကျွန်တော်တို့ဒီဖိုင်းစာပေါ့နော်မဖြစ်မနေကျွန်တော်တို့အခြေခံတည်ထားတင်တယ်ပေါ့နော်ဒီရောက်လာပြီဆိုရင်လုံးဝအဆင်မပြေဘူးအဲ့ဒါကြောင့်မလို့ကျွန်တော်တို့ဒီထိုင်းစာအခြေခံရယ်ပြီးတော့ဟိုတယ်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီတင်နန်းပေါ့နော်အဲ့ဒါတွေကိုမဖြစ်မနေတက်ကံနဲ့အဲ့ဒီဘိုးတွေပြေးပေးရအောင်ပေါ့နော်အဲ့တော့ဒီအသေးစိတ်အချက်အလက်တွေကြည့်ကြည့်နေဆိုရင်လည်းကျွန်တော်ရယ် Facebook Messenger မှာကျွန်တော်တို့ကျွန်တော်တို့လာပြောပေါ့နော်အဲ့တော့ပထမဆုံးအနေနဲ့ကျွန်တော်ပြောချင်တာကတော့အဓိကလိုတာကတော့နံပါတ်1 PG စာအုပ်ဖြစ်ကြမယ်အနည်းဆုံးစကြာ2နှစ်ကနေပြီးတော့မှကျွန်တော်တို့6နှစ်5နှစ်ကြီးပေါ့နော်ရှိတဲ့ Passport ဖြစ်ကြမယ်ပြီးတော့ဘာဖြစ်ကြမလဲဆိုရင်ကျွန်တော်တို့ပညာရေးချင်းကျွန်တော်တို့ပြောပါပြီးရင်အလှတပုံနဲ့ကျွန်တော်တို့ Facebook Messenger မှာအရင်လာပြပါဒီဘက်ကနေပြီး confirm ဖြစ်ပြီဆိုရင်ကျွန်တော်ရန်ကုန်မှာရှိတဲ့ agency ကိုကျွန်တော်ညွှန်ပေးမယ်အဲ့ဒါကိုသွားပြီးတော့မှကျွန်တော်တို့စီးရင်စစ်ပါလူတွေအရင်ကြည့်မယ်စီးရင်စစ်လို့အောင်ဝါးကြီးဆိုရင်ကျွန်တော်တို့ဒီ agency ဘူးအရင်ပေးမယ်ပြီးရင်တက်ကမဲ့တင်တန်းတွေပေါ့နော်အဲ့ဒါတွေကိုကျွန်တော်တို့ဒီလိုညွှန်ပေးလိမ့်မယ်အဲ့ဒီမှာကျွန်တော်ရက်90လောက်ကြားလိမ့်မယ်ကျွန်တော်ဒီလိုမလာခင်နော်အဲ့ဒီမှာထိုင်းစာနဲ့ကျွန်တော်တို့ဒီ hotel line နဲ့ပတ်သက်ပြီးတော့သင်တန်းတွေကိုကျွန်တော်တို့တက်ကြမယ်တကယ်လို့အခုမှဘွဲရထားတဲ့ဘာညာဆိုလဲ notary ပြန်ထားကြပါဘာကြောင့်လဲဆိုတော့ဒီလိုရောက်လာတဲ့အခါကျရင်နေရာကောင်းတွေကိုထည့်ပေးပြီးတော့နော်ယာတူးနေရာတွေကျွန်တော်အလုပ်ကောင်းကောင်းတွေရနိုင်မှာပေါ့နော်အဲ့တော့ကျွန်တော်တို့ဒီလစာတွေနော်အကျိုးမြတ်ခံစား권နေရာတော့လုံးဝကိုအကုန်လုံးသူတို့နိုင်ငံသားနဲ့ထပ်တူကျွန်တော်တို့အခွင့်အရေးရရှိမှာပေါ့နော်ပြီးတော့ဒီနိုင်ငံရောက်လာပြီဆိုလဲကျွန်တော်လည်းတွေ့မှာပါကျွန်တော်တို့လည်းလာတွေ့လို့ရပါတယ်အဲ့တော့ဒီပေါ့နော်ချမ်းနိုင်ငံကိုလာပြီးတော့ဟိုတယ်လုံးနဲ့အလုပ်ချင်တဲ့လူတွေမြန်မာပြည်ရန်တွေကိုတိုက်ရိုက်ခေါ်မှာဖြစ်တဲ့အတွက်ပေါ့နော်မြန်မာပြည်ရန်တွေပြီးတော့တိုက်ရိုက်လာမရမှာအခုလက်ရှိထိုင်းမှာရောက်နေတဲ့လူတွေဆိုလည်းအဆင်မပြေဘူးပေါ့နော်အဲ့တော့ကျွန်တော်ပြောတဲ့အတိုင်းပဲနံပါတ်1 PG စာအုပ်နော်ရှိရမယ်ပြီးရင်ကျွန်တော်ပညာရေးချင်းနဲ့အလှတပုံတွေကိုကျွန်တော် Facebook မှာကျွန်တော်လာပြပါပြီးရင်ကျွန်တော်နေညွှန်ပေးပါမယ်နော်အဲ့တော့အသေးစိတ်ချက်အလက်တွေကိုကျွန်တော် Facebook ကနေပြီးတော့လာမေးပေးပါအဲ့တော့ကျေးဇူးပေးကြကျေးဇူးများတင်ပါတယ်နောက်ထပ်အကြောင်းအရာမှကြည့်ရအောင်ကျွန်တော်ရဲ့ Channel ကို Subscribe လုပ်ပေးထားကြပါကျေးဇူးများတင်ပါတယ်